ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စီ2100ကျပ်ပြည်ပရောင်လုံသားလစာနှုန်း2900ကျပ်ပြင်ပပေါက်စီ3630ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စီ1556.5ကျပ်ပြည်ပရောင်လုံသားလစာနှုန်း2155ကျပ်ပြင်ပပေါက်စီ2613ကျပ်ဥရောပဒရူရိုကိုစစ်ကောင်စီတက်မှတ်စီ2309.2ကျပ်ပြပရောက်လုံသားလစာနှုန်း3198ကျပ်ပြင်ပပေါက်စီ3900ကျပ်ထိုင်းတဘက်ကိုစစ်ကောင်စီတက်မှတ်စီ59.91ကျပ်ပြင်ပပေါက်စီ100ကျပ်မလေးရှားဒရင်းကစ်ကိုစစ်ကောင်စီတက်မှတ်စီ459.89ကျပ်ပြင်ပပေါက်စီ968ကျပ်ပေါက်စီရှိပါတယ်ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်စီတက်မှတ်စီ22,5300ကျပ်ရွှေကုန်းတဲ့အတင်းတက်မှတ်စီ22,5300ကျပ်ပြင်ပပေါက်စီ38,300ကျပ်15ပိတ်ဤတစ်ချက်သားကိုစကောင်စီတက်မှတ်စီ23,1843ကျပ်ရွှေကုန်းတဲ့အတင်းတက်မှတ်စီ23,1843ကျပ်ပြင်ပပေါက်စီ35,100ကျပ်ပေါက်စီရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2460ကျပ်ပရီမီယံဒီဇယ်တလီတာကို2535ကျပ်အောက်တိန်92တလီတာကို2285ကျပ်အောက်တိန်95တလီတာကို2395ကျပ်ပေါက်ဈေးရှိပါတယ်ဟောပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီတက်မှတ်စီ4,100ကျပ်ပြင်ပပေါက်ဈေးမှာတော့1,000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်